့ရှိတိုင်းလားရှိတယ်လားဘယ်လိုမှမရှိတာဘယ်လိုမှရှိရတယ်ဘယ်မှာလဲရှိရလဲနားမှာရှိဘယ်မှာရှိရှိလဲကောင်းငယ်မိုးနာတစ်ခုရဲ့အောင်အတူတူတက်ရှင်ကြအပေါ်ရဲ့ငညာရဲ့ယူရဲ့ချက်စပါနေအောင်လာစီတာမတရားပဲမဲ့ထန်ခါရတဲ့ဘာဘူးတက်တီထားဝေကူပြေထွက်သွားဆက်နေနေပဲပြေထွက်သွားမဝေးတဲ့မိုးချမ်းမှုတွေကြားကကြောက်ပြေထွက်သွားကောင်းပြီးချုံတဲ့ကတချို့ကောက်ချစ်တဲ့လုံးကြောင့်ပြင်းမဲ့တဲ့လူတစုကြားတဲ့ကမရောက်တဲ့နဲ့ဆုံးရောက်ဖြစ်ရှင်းစရာတရားမရှိဝေကြီးလက်မရှာနဲ့အားကိုလဲတချို့ကခေါင်းကငင်းဆိုတဲ့ဘာသာမဲ့တဲ့ဘရားမကိုွယ်ကပန်းမလူဦးရဲ့စိတ်နဲ့ချစ်တန်းနဲ့ချစ်ရှိတာပဲလူတန်ဖို့ဘယ်နည်းနဲ့ကိန်းနဲ့ညီတန်းနဲ့ညီညီမှလဲငါတွက်တဝက်မင်းတို့ကစိတ်မျိုးသိမ့်လိုက်ချင်းနဲ့စိတ်လူချင်းချင်းတိုက်တဲ့ရေခွက်မွေထပ်ပြင်းတဲ့ရှေးစိတ်ရမယ်မျောလင်းချင်းနဲ့ဒီနေ့တော့ရောက်ပါပဲမတရားတို့ထုံစံကအနေဘက်ဆိုနဲ့နဲ့နောက်ကြမြင်ဒီလိုနဲ့အမောင်းထူတဲ့ချို့ရဲ့ရဲ့လျှောက်လာခဲ့ဖီရောက်လေပန်းတိုင်းပြောက်လေနောက်ဆုံးသေးပဲပေါက်လာခဲ့တွေးချုံများကပေးလိုက်တဲ့မှတ်သားညစကားစုများခုဆိုတော့မဝင်တော့ပါကြီးဆိုလာမတရားမှုအောက်ခြေကအော်မီတန်းလေးစူညံလေးလက်ထက်ကမချဘူးနှစ်ရှည်လာများချပြစ်ချထားတဲ့ပြဿနာအများစုစားတဲ့ကရှင်းနေရန်နဲ့ဖြစ်ပြက်ကဘာလို့ရှုံးကလေးသူငယ်များကပြောလိုက်ပြစ်မှတ်ကငါတို့မဟုတ်သူတို့ဘဘုံတွေချဲချမဲ့ဆမ်မုံဝေခဲ့ပါလားတဲ့လူချင်းချင်းရက်စက်ချမ်းကြုံမှုကိုကြောင်းမဲ့ဘာလို့လုံးဝမူနာတစ်ခုရဲ့အောင်အတူတက်ရှင်ချအပေါ်ရဲ့ငညာရဲ့ယူရဲ့ချက်စပါနေအောင်လာဝီကူကြည့်ထွက်သွားဆက်နေပြီပြေထွက်သွားတော့ဝီကူမူချမ်းမှုတွေချာကကြောက်ပြီးပြေထွက်သွားအနိုင်ချင်းပြီးနိုင်မှုနေရာတိုင်းရက်စီတာမစရာပြီမဲ့ထန်ခါရတဲ့ဘာဘူးတက်စီထားဝီကူကျိုးတဲ့အကြောင်းတဲ့ခေကာလသဘောရလူတိုင်းဝိုင်းမိုးတဲ့ပြောင်းဖြစ်အချိုးဖြစ်ကောင်းဖြစ်နာကက်တွေမျိုးတဲ့ဆောင်းရဲ့အချိုးကကောင်းမှသာချိုးဖြစ် round shit ဒီအပြင်းနဲ့မှာပြတ်တက်တန်ကောင်းဖြစ်အပြင်းမှုဖြစ်နေလားကောင်းပါရဲ့မင်းဘွားအေးလူတို့ကိုမေ့နေကွာဖြစ်နေကြီးတွေ့ရလားအတိတ်အနာကျမှုဝေဒနာမနေ့ကဆက်ထပ်မဖြစ်ဖို့အားလုံးဝိုင်းကာကွယ်မယ်ကလေးများရဲ့ရှေ့ကရက် rap ဒီရေး rap ဒီဆို rap why you show chat that what do you pay ထပ်ဖို့ငါတို့သက်သေမလို့ဖြည့်ရှင်းပြပြီးတော့ပုံစံခက်တွေကိုအတိခေါက်တဲ့အဝင်နဲ့နေလို့ငါသက်ပြင်းပြလိုက်လို့ဒီလိုရှက်စီဖို့နာကက်ကမရေရပါရှေ့ဘလို့ဆက်ချမလဲကလေးတငယ်များကပြောလိုက်တယ်ခင်ဗျားတို့သာရှက်စရာပဲလူချင်းနဲ့ဆက်ဆံမှုမှာနှွေးထွေးမှုတတ်မပါခဲ့အလုံးနဲ့ကြော်ခိုင်းရင်ဝေးရာစီပြောင်းတဲ့ထွက်လာခဲ့ကောင်းမြေမူနာတစ်ခုရဲ့အောင်အတူတက်ရှင်ချအပေါ်ရဲ့ငညာရဲ့ယူရဲ့ချက်စပါနေအောင်မလာဝေးဦးပြေထွက်သွားဆက်နေနေပဲပြေထွက်သွားတော့ဝေးတဲ့မိုးချမ်းမှုတွေကြားကကြောက်ပြီးပြေထွက်သွားအနိုင်ချင်းဖိနှိပ်မှုဖိနေရတိုင်းရစေတာမစရာပဲမဲ့ထန်သာရတဲ့ဘာကိုတက်တီထားဝေးဦးပြေထွက်သွားဆက်နေနေပဲပြေထွက်သွားလူတော့ပုံဝင်ရင်ကချက်ပြည့်ရှိမကြုံငယ်ဘူးတဲ့အထိတ်မှလည်းရုံကန်နဲ့ရက်တိရှိပြင်းချင်းအကုန်လုံးလည်းတရက်တတိယအသက်တွေကြီးပါဇက်ကဆောင်းမပြတ်ဖို့ချိုးစားမှုမှလက်တွေတက်တည်ရှိရဲ့ဆွမ်းငါပေါ်အချင်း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 ပြင်းရင်သေးသောနှင်ကဲဖြတ်မှုတွေမင်းတို့ခြိုက်စုပေးခြင်းပေးမင်းတို့တစ်သက်လုံးမယူရတောင်းဝင်ထမ်းရတာလေးရင်ပေးရှိရေးဆိုမကြည့်ရဲ့ကလေးအုံနောက်ဒီတွင်းမြင်ဝေးဒုက္ခရောက်မှကိုကြီးဒီရှာအောင်လို့လားများတို့တော့ဒီချင်းရောက်ဆောင်နေတဲ့အွက်တီချာသုံးဖို့များအရင်ကတော့မြင်းမှရောက်နေတဲ့အချိန်မှုအားလုံးကိုအနာချုပ်ပြီးရဲ့ဒီတိုင်းပြီးကြတဲ့တငယ်ချင်းစုတဲ့စကားလုံးအခါဆုံးဖို့လားအွန်လိုင်းကြည့်ပြန်တော့လဲပေါ်ရန်နူးမှရွာမှနဲ့ကလေးသူငယ်များအတွက်ဘသူကိုဥပမာပြမှလဲဥပမာရှာနဲ့အကောင်းဆုံးလေးလက်ဥပမာရတယ်လူကြီးနဲ့အတိုင်းဝိုင်းဝေးမှနေတဲ့လူထကြတာပဲမိုးတာကြောင်အောင်တူတက်ရှင်ချာပေါ်ရန်အထီးကြံပါဘောအထီးကြံဖို့လေပေါင်းတဲ့လူလည်းဖြစ်ရှိတော့
Yeah.